ကိုသူလူဆန်ကတော့အဲနည်းနည်းလေးလောက်ပြရုံနဲ့လေအဲ့တော့တရာလောက်မျက်နှာမှာပေါ်တယ်ဗျာကျွန်တော်အရင်သဘောကြကျွန်တော်တို့တော်တော်လေးလောက်ပြမှာဒါနည်းနည်းလောက်ပေါ်တာဆိုတော့အဲဦးနေထိုင်လင်းကြတော့လေဒရမာတအားကောင်းတယ်အစာမစားလို့ဆိုပြီးတော့သူဘန်းနဲ့အစာနဲ့စေးနဲ့လာပို့တဲ့အချိန်မှာကျွန်တော်နဲ့ပြောတဲ့ဒရမာဆင်းတော့တော်တော်ကြီးကျွန်တော်အားရတယ်အခုကိုနေထိုင်လင်းကကျွန်တော်အဖေနေရာကိုသူလူဆ
أكون مالي أكون تكاثين سي أكون لونكون لكن يا هو جنو رودي ما في وين أكيد يعني سولك كتُكان جونا تويت وسونغ يا جنو أمي هاي أوالين بنيا لي مي هاي يا لي بيرو سكانت كوجين سي ما كونا دوينه جنو كان كونا بيو ما بس سونغ تويت يا رو يا هم بنيا لي مي هاي يا بارا كوسولك كوني تلينو كتُروسونغ نتويت بيو سونغ ولا تروس تروس مي هاي تين بيري جنو رودي أيتين تايلويكو بنو أسمو بيان تروس تين بيري شيء شيء بنو أهلي لتدولي جنو رو مي هاي بنيا يا بارا ฮะเด้ฮะเด้กูตรู้สั่นสรุษิญอ้ายบ่ไว้เด้ตลอดยีก้าวเนี่ยเปียตรู้ตู่จ้ะเราจนอย่างทะโบจ้ะตะฉะก็เลยกูตรู้สั่นก็ตั่วเนเนเลเลลุบอย่างเลยตั่วตะอย่าเราเมียนน่ะมาป่อเลยเปียจนอย่างทะโบจ้ะจนเราตู่เราลุบอย่างมาล่ะเนเนเราป่อล่ะสรุษเออกูนี่แทลิงจ้ะเราเลยดราม่าตะอ้าก้าวเนี่ยจนเราเนี่ยไอ้โหลอเปียนเนี่ยจนเราอสามะซาลุสุบีแล้วตู่บ้านเนี่ยอสาเนี่ยซีเนี่ยล่ะปู่เนี่ยเฉยมาจนเราเนี่ยเปียเลยดราม
ဟုတ်တယ်ဟုတ်တယ်ဖျားဖျားကြောင့်တရားကြောင့်လည်းတအားတော့ပြရတယ်ဟုတ်တယ်အရင်ဆုံးပါလေကျွန်တော်တို့အရင်ကယူဆိုင်တယ်သူကလေအခုကွန်တန်လေးကကျွန်တော်အဖေနေရကိုတူတူးဆန်ကျွန်တော်ရဲ့ဦးလေးနေရအဲ့လိုကျွန်တော်ရေမပလာတာတို့မှာရရှိနေကြတဲ့ကိုရောကျွန်တော်ကြားထားတဲ့အဲ့ဒီတော့ရိုက်တော့ရိုက်နေတာပဲကံကောင်းတယ်လို့ပြောမှာပေါ့နော်ကျွန်တော်အရင်ခက်ခဲတိတ်မဖြစ်ဘူးပြဟိုဟာလေ driver ရဲ့လည်းကျွန်တော်နဲ့အရင်ဆင်ပြေကြတယ်အကုန်လုံးလောလောနဲ့တူတော့အဆင်ပြေကြတယ်ဒါမှမဟုတ်ကျွန်တော်ပြန်ကြားထားတဲ့အဲ့ဒီတော့ရောကျွန်တော်ရေမပလာတာမှာဒီဝိနေပဲဖြစ်ဖြစ်အကြောင်းမျိုးကြောင့်ရရှိနေကြတယ်ဒီမှာပြသူများအားလုံးကျွန်တော်နဲ့တူရှိပါတယ်နောက်တစ်ခါနောက်အသက်သက်တော့ talent သစ်တွေပြီးရောအတားသစ်တွေလည်းကျွန်တော်နိုင်ထပ်ထပ်မှရိုက်ကူးခြင်းပါတယ်ပြီးတော့ drama အပြင်နောက်တစ်ခါဇက်ကောင်သစ်တွေကျွန်တော်ထပ်လုပ်ခြင်းသေးတယ်အဲ့လိုမျိုးလေးတော့စိတ်ကူးတာရှိရအာပြောလို့တော့မရကျွန်တော်ဝိထုတော့တစ်ခုစဖတ်နေပြီအခုအဲ့တစ်ခုတော့ရှိတယ်ဟုတ်အားလုံးဟုတ်လေဟုတ်အဓိကတော့ကျွန်တော်တို့ကကျွန်တော်တိုင်းလိုက်မှာဆိုရင်ကိုနေတို့တို့ဟိုဟာတို့ကိုပြည်တူတို့ပဲရှိသူတို့နဲ့ဆိုရင်တွဲပြီးတိုးဆောင်ပထမကဟိုကကျွန်တော်ရဲ့အဖေနေရာဦးလေးနေရာအဲ့လိုမျိုးတကယ်ကိုအဲ့လိုမျိုးလူကြီးကိုတည်ထားတာများတာပေါ့နော်အကြောင်းမျိုးကြောင့်ဟိုဟာအပြောင်းလဲဖြစ်သွားတာအဲ့လိုမျိုးလေးပေါ့ဟုတ်အမတ်တရားစကားလေးကတော့အဓိကဟောပါဘောနော်ကျွန်တော်ရဲ့ဒီအစွဲကွင်ရဲ့ဇလန်းတွဲကတော့ရက်အပြောင်းလဲလေးဖြစ်သွားတာဘောနော်မကြခင်ဟော official ထပ်ပြီးကြီးညာပါလိမ့်မယ်ရက်တွေပြမဲ့ရက်တွေကလည်းဟိုပို့ပြီးကောင်းမွန်သွားလိမ့်မယ်လို့ကျွန်တော်ကြားထားရတယ်ဘောနော်လူကြီးကြီးတယ်ပြီးတော့ကျွန်တော်ခုတင် Canon Plus နဲ့ရိုက်ကူးနေရပြီးတော့ Canon Plus ရဲ့တော့အလောက်လောက်တဲ့ပုံစံတွေအရန်ကိုကောင်းတယ်ပြီးတော့ cinematography တအားဖြစ်တာ cinematography တအားဖြစ်တာလည်းတအားပါတယ် Canon Plusကနေပြီးတော့ဝင်တက်တက်ခါကြလို့ရှင်လည်းပြည်သက်များဆောက်မောကြည့်ရှုအားပေးပါအောင်လို့ကျွန်တော်အနေနဲ့ပြောပြခြင်းပါတယ်ဟုတ်စစ်စစ်များတင်ပါခင်ဗျာ